အားလုံးပဲမင်္ဂလာပါကျွန်တော်ဒီဗီဒီယိုမှာဆိုလို့ရှိရင်အခမဲ့ website တစ်ခုကိုဘယ်လိုမျိုးလုပ်မလဲဆိုတာကိုကျွန်တော်ဒီဗီဒီယိုမှာပြောပြပေးသွားမှာဖြစ်ပါတယ်ခင်ဗျာဆိုတော့ကျွန်တော်ကဒီ AI နဲ့လုပ်တာလည်းမဟုတ်ဘဲနဲ့ကျွန်တော်ဒီကွန်ပျူတာမှာဒီ Google ကပေးထားတဲ့ရိုးရိုးဒီ website ကျွန်တော်ဖန်တီးလို့ရတယ်ပေါ့နော်ပြီးလို့ရှိရင်ကိုသုံးထားတဲ့ဒီ social link တွေဘာတွေကိုလည်းကျွန်တော်အကုန်လုံးချိန်လို့ရတယ်ပေါ့ဒါကိုကျွန်တော်တို့ဒီကိုယ့်ရဲ့ portfolio အနေနဲ့ကျွန်တော်တို့သုံးပါလားသူများကိုအဲ့လိုမျိုးချပြချင်တဲ့အနေနဲ့ကျွန်တော်တို့သုံးမလားဒါမှမဟုတ်ကိုယ့်ရဲ့အကြောင်းအရာတွေကိုမြေအပေါင်းအနေနဲ့ကျွန်တော်အသုံးပြုမလားကိုကြိုက်တဲ့ပုံစံမျိုးအသုံးပြုလို့ရတယ်ပေါ့ဒါကိုကျွန်တော်ဘယ်လိုလုပ်မလဲဆိုတာကိုကြည့်အောင်ပါเนาะโอเคဒါဆိုရင်ကျွန်တော်ဒီကွန်ပျူတာမှာကျွန်တော်တစ်ချက်တွားကြည့်မှာပေါ့နော်ဒီ search bar မှာ Google site ဆိုမှကျွန်တော်ရိုက်ရှာလိုက်မှာပေါ့နော်ဒီလိုမျိုးပေါ့နော်ဒါ Google site ဆိုမှကျွန်တော်ရိုက်ရှာလိုက်မှာရိုက်ရှာလိုက်ပြီဆိုလို့ရှိရင်ဒီလိုမျိုးကြာလာမှာပေါ့နော်ဒါ Google site တဲ့အပေါ်ဆုံးမှာဒီလိုမျိုးပေါ်လာမှာပေါ့ဒါပေါ်လာပြီဆိုလို့ရှိရင်ဒီမှာ channel လိုက်မှာကျွန်တော်โอเคဒီမှာကျွန်တော် channel လိုက်ပြီဆိုလို့ရှိရင်ဒါကျွန်တော်အချမ်းဖွင့်ထားတာ portfolio အနေနဲ့ဘယ်လိုပဲဖြစ်ပေါ့နော်ဒါဖွင့်ထားတယ်ကျွန်တော်ရှိတယ်ဆိုတော့ကျွန်တော်ဒီမှာအသစ်ဖွင့်မှဆိုလို့ရှိရင်ဒီမှာကို black site ဆိုတာကိုရွေးမှဒါမှမဟုတ်ကိုကဒီသူတို့ပေးထားတဲ့ template အတိုင်းကိုကျွန်တော်က edit ပြန်လုပ်ရုံပဲလုပ်ချင်တယ်ဆိုလို့ရှိရင်လည်းရတယ်ဆိုတော့ကျွန်တော်ကအသစ်လုပ်မှာပေါ့နော်ဒီမှာ black site ကျွန်တော်ရွေးလိုက်မှာโอเคဒီမှာပေါင်းလေးကိုကျွန်တော်နှိမ့်လိုက်ပြီဆိုလို့ရှိရင်ဒီလိုမျိုးပထမဆုံးသူတို့ကအဲ့လိုမျိုးကြာလာမှာပေါ့ဒါ workspace သူတို့ကပေးထားတာအခုလိုမျိုးဒီလိုမျိုးပေါ့နော်ဒါပေးလိုက်ပြီဆိုလို့ရှိရင်ဒီမှာကိုယ့်ရဲ့ဒီ website page name ပေါ့နော် enter site name ဆိုမှကျွန်တော်ကိုကြိုက်တဲ့ကိုနာမည်လေးရေးလို့ရတယ်ဥပမာဒီမှာကျွန်တော်ကဒီမှာပေါ့နော်ဒါကျွန်တော်ဒါမဲ့ကျွန်တော်ပေးလိုက်ရင်ပေါ့ logo လေးထည့်လို့ရတယ်ပေါ့နော်ဒီမှာ okay ဒါဆိုရင် logo ဆိုတော့ကိုယ့်ရဲ့တက်ပုံ logo တွေထည့်လို့ရတယ်ဒီမှာတစ်ချက်ရေးပေးလိုက်မယ်ပေါ့နော်ဒီမှာဒါကိုယ့်ရဲ့ဒီလာတဲ့ပုံစံပေါ့နော် home screen ဆိုတော့ move လာတဲ့ပုံစံဒီမှာ top လာဒါမှမဟုတ်ဒီမှာ side တာ okay ဒါမျိုးပုံစံကျွန်တော် top ပြန်ရွေးရမယ်ပြီးလို့ရှိရင်ကိုယ့်ရဲ့ဒီ website ဒါကတော့ဒီကိုယ့်ရဲ့ website theme ပေါ့နော် color အရောင်ဘယ်လိုမျိုးလိုတာလဲဆိုတော့ black လား white လားဒါမှမဟုတ်ဒါကိုယ့်ရဲ့ဒီကွန်ပျူတာမှာထားတဲ့ပုံစံမျိုးအတိုင်းပဲလားဆိုတော့ပုံစံမျိုး okay ဒါဒီမှာကျွန်တော်ကဓာတ်ပုံတွေထည့်ချင်တယ်ဆိုလို့ရှိရင်ဒါဒီမှာ select upload ဆိုမှဟာရွေးလိုက်ရုံပါပဲပေါ့နော်ကျွန်တော်မထည့်သေးဘူးပေါ့နော် okay ဒါဆိုရင်ဒီမှာ your page ကိုယ့်ရဲ့ page နာမည်ကဘာထည့်မလဲဒီမှာလည်းပဲကျွန်တော်ကကိုယ့်ရဲ့ဒီအကြောင်းအရာတွေထည့်ချင်တယ်ဆိုလို့ရှိရင်အကြောင်းအရာတက်တက်ထည့်လို့ရတယ်ပေါ့နာမည်ကျွန်တော်ကဒီမှာကျွန်တော်အဲ့လိုမျိုးထည့်လိုက်မှာပေါ့နော် okay ကျွန်တော်အဲ့လိုမျိုးထည့်လိုက်မှာပြီးလို့ရှိရင်ဒီမှာ background ဓာတ်ပုံကျွန်တော်ထည့်ဖို့လိုတယ် background ထည့်ဖို့အတွက်ဆိုလို့ရှိရင်ဒီမှာ email ကိုရွေးမယ် upload ကိုရွေးမယ်ကဲဒီနေ့မှာကျွန်တော်ရဲ့ဓာတ်ပုံပါထည့်ကောင်းမလားရှိလားဘယ်လိုဖြစ်ကျွန်တော်ဒီကောင်ကိုရွေးလိုက်မယ် okay ခုလိုမျိုးပေါ်ပြီးဖေးရဘယ်လိုမျိုးပေါ့နော်ဒီမှာချက် logo ရွေးလို့ရတယ်အမှကျွန်တော် logo တစ်ချက်ရွေးလိုက်မယ်okay ဒါလည်းကျွန်တော်ရွေးလိုက်မယ် yeah okay ဒီမှာပေါ်သွားမှဒီမှာရောက်လာပြီနော် okay ဒါဆိုရင်ဒီမှာရောက်ပြီဆိုလို့ရှိရင်ကိုယ့်ဖေးကဘယ်လိုမျိုးပုံစံလိုတာလဲဆိုတာဒီမှာကျွန်တော်ရွေးလို့ရပြီ okay ဒါဆိုရင်ကျွန်တော်ဒီမှာစာရေးတော့မှာဆိုလို့ရှိရင်ဒီမှာ text box တစ်ချက်ယူလိုက် okay text box ယူလိုက်ပြီဆိုလို့ရှိရင်ဒီမှာရေးမယ်ကျွန်တော်ဒီနေရာမှာabout me ပေါ့နော်ကျွန်တော်ကမြန်မာလိုလေးရေးလို့ရတယ်ဒါမျိုးတွေပေါ့ကျွန်တော် channel ကျွန်တော်ရေးပြထားတာဥပမာကျွန်တော်ဒီကောင်ဖက်လိုက်မှဒီကောင်ဘေးကဒီကနေယူလိုက်မှခဏနော် okay ဒီကနေကျွန်တော်ယူလိုက်မယ် okay ဒါမျိုးတွေပေါ့နော်ဒီကောင်လေးကျွန်တော်ပြင်လို့ရတယ်မပြင်တော့ဘူးဒါပေမဲ့ဒီလောက်ထားလိုက်မယ် okay ဒါဆိုရင်အောက်နောက်တစ်ခုဆင်းမယ်အောက်နောက်တစ်ခုဆင်းဖို့အတွက်ကျွန်တော်ကဘေးကနေဘယ်လိုလိုရလဲဒီ Google Drive နဲ့လိုလို့ရတယ်လို့ကိုကြိုက်တဲ့ဟာတစ်ချက်မှဒီမှာတပိုင်းပြီးသွားတယ်ဆိုလို့ရှိရင်မြင်းသားချင်တယ်ဆိုလို့ရှိရင်ဒီမှာပေါ့နော် divider ဆိုတာကိုကျွန်တော်တစ်ချက်နှိမ့်လိုက် okay ဒါဆိုရင်ဒီမှာမြင်းသားနေပြီတဲ့လားဒီမှာ auto မြင်းသားပေးလိုက်ပြီပေါ့နော်ဒါမြင်းသားပေးလိုက်ပြီလို့ရှိရင်နောက်တစ်ခု set ဆင်းမယ်ကျွန်တော်က social link ဆိုတာဟာကိုလည်းဒီမှာချက်နှိမ့်လေးရတယ်နော်ဒီမှာကိုယ့်ရဲ့ဟာကပါလဲဒီမှာ upload select ယူလိုက်မယ်ဒါ YouTube ကိုယ့်ရဲ့ YouTube မှာ link ချတဲ့ဟာတွေဆိုလို့ရှိရင်ကိုယ့်ရဲ့ YouTube logo link ပေးဟာလဲကိုတင်ရတယ်ဒီမှာဒါကျွန်တော်ရဲ့ YouTube logo link ပေါ့
Okay ဒါဆိုရင်ဒီမှာကျွန်တော်ရဲ့ YouTube link ကိုကျွန်တော်ယူလိုက်မယ် Okay ဒါ YouTube link ပေါ့နော် Okay ဒါ YouTube link ဒါ Facebook လား Facebook link ဆိုလို့ရှိရင် Facebook ရဲ့ကိုယ့်ရဲ့ profile မှာတင်ထားတဲ့ဓာတ်ပုံတွေကျွန်တော်ယူလိုက်မှာပေါ့တခုခုဟုတ်လားဒီမှာရှိလဲကျွန်တော်ဓာတ်ပုံ Okay ဒါ loss တာထားလိုက်ပေါ့ Okay ဒါဆိုရင်ဒါ Facebook က Facebook link ကိုကျွန်တော်ယူလိုက်မယ်ဒီမှာ Okay Okay ကျွန်တော် Facebook link ကိုကျွန်တော်ယူလိုက်ပြီနော်ဒီမှာ Facebook link Okay ဒါဆိုရင်ဒီမှာ TikTok ဆိုလို့ရှိရင် TikTok link ပေါ့နော်ဒါလည်းမျိုးသုံးမှပြီးလို့ရှိရင် insert လုပ်လိုက် Okay ဒါဆိုရင်ဒီမှာပေါ်လာပြီတဲ့လားဒီမှာ Facebook ရဲ့ဒါ Facebook နဲ့ YouTube ဒီမှာ auto ပေါ်လာပြီနောက်တစ်ခုအဲ့လိုမျိုးမဟုတ်ဘဲနဲ့နောက်တစ်ခုလိုသေးလားနောက်တစ်ခုလိုသေးတယ်ဆိုလို့ရှိရင်ဒီမှာနောက်တစ်မျိုးပေါ့နော် button ရေးမှန် button လေးမှာ button မှာလည်းပဲဒီမှာပဲပေါ့နော် YouTube မှာဆိုလို့ရှိရင် YouTube Okay YouTube ပြီးလို့ရှိရင် YouTube link ကျွန်တော်ဒီမှာပြန်ယူမယ် Okay ဒီမှာ YouTube link ကျွန်တော်ထည့်လိုက်မယ် Okay insert Okay ဒါဆိုရင်ဒီမှာဒီကောင်ထပ်ဆိုလို့ရှိရင်ဒီကောင်ပိုကောင်းမှာပေါ့ဒါ YouTube ဆိုလို့ YouTube link ဆိုမှဒီလိုအဲ့လိုမျိုးတည်တံ့ပေါ်ပေးတယ်ပေါ့နော်ဒီမှာ Okay ဒါဆိုရင်ကိုက public မှာနှိပ်လိုက်ပြီဆိုလို့ရှိရင်ကိုက public မှာ share လိုက်ပြီဆိုလို့ရှိရင်ကိုယ့်ရဲ့ video ကဒီ website မှာလူတွေကြည့်တဲ့အခါမှာဒီ YouTube ကိုနှိပ်လိုက်တာနဲ့ကိုယ့်ရဲ့ channel ထဲကိုတိုက်ရိုက်ရောက်သွားမှာပေါ့အဲ့လိုမျိုး Okayဘယ်လိုရှင်ဒီ YouTube တွေဆိုတော့ video လိုက်တင်ပေးတာပေါ့ဒါကဘယ်လိုမျိုးလဲဆိုလို့ရှင်ဒီမှာကျွန်တော်ပြမှာနော်ဒီမှာ YouTube ဒီ channel လိုက်ဘယ်လိုရှင်ကိုယ့်ရဲ့ video ဒီမှာပေါ့နော်ကိုယ့်ရဲ့နာမည်လေးရိုက်ရှာလို့ရတယ်ပေါ့နော် Okay အဲ့လိုမျိုးရိုက်မှဒါကျွန်တော်ရဲ့ video တစ်ခုဒီမှာပေါ်တယ်ပေါ့ကျွန်တော်နာမည်ရိုက်ရှာလိုက်တဲ့အခါမှာကျန်တဲ့ဟာတခြား video တွေဖြစ်နေတယ်ပေါ့နော် Okay ဒါမှမဟုတ်ဒီ YouTube ထဲမှာကို link ချပေးချင်တဲ့ video တခုယူလို့ရရတယ်ဒီမှာပေါ့နော်ဒီကောင်ကိုကျွန်တော် link ယူလို့ရတယ်ဒီ link ကိုကျွန်တော်ယူလိုက်မယ်ပြီးမှဒီမှာ link ချလိုက်မယ် Okay လူရှင်အတားခောက်လိုက် Okay ဒီမှာပေါ့ဒါဒီကောင်ကို select လိုက်ပြီးဒီမှာ insert မှာပေါ်လိမ့်မယ်ဒီမှာဒီ channel လိုက် Okay ဒါဆိုရင်ကိုယ့်ရဲ့ video ပါဒီမှာတစ်ခါလေးကြာလာတယ်ဒါဆိုရင်လူတွေကကိုယ့်ရဲ့ video ကိုဒီ website ကို page ကိုနေလိုက်တဲ့ခါမှာဒီ video ကတန်းပေါ်မှာပေါ့ Okay နောက်တစ်ခုကိုကဘာ set ထည့်ချင်တယ်လဲ document ထည့်ချင်တယ်ဆိုလို့ရှိရင်ကိုယ့်ရဲ့ဒီကြိုပြီးမှ load ထားတဲ့ file တွေ document တွေအကုန်လုံးရှိတယ်ဆိုလို့ရှိရင်ဒီထက်ကနေယူပြီးမှ insert လုပ်လို့ရတယ် Okay နောက်တစ်ခု location တွေထားချင်တယ်ဆိုလို့ရှိရင်လည်းရတယ်เนาะ calendar တွေပြီးလို့ရှိရင်ဒီမှာဒါကပါကျွန်တော်လည်းတစ်ခါမှဒီဟာမလုပ်ဘူးတော့ဒီမှာလည်းဓာတ်ပုံတွေပြီးလို့ရှိရင်ကိုယ့်ရဲ့ YouTube ဟာတွေပေါ့အကုန်လုံးအခုနဒီတိုင်းပဲပေါ့နော်ဒီလိုမျိုးတွေ link ချပလို့ရတယ် Okay ဒီညမှာတခုပြောချင်ရှိတာကကိုမလို့ချင်တဲ့ဟာတွေတခုဒီဖက်ရွေးမိတယ်ပေါ့ရွေးမိတဲ့ဟာကိုပြန်ဖြတ်ချင်တယ်ပေါ့နော်အခုဒီဟာတွေကိုဒီဓာတ်ပုံတွေကိုဒီစာတွေကိုကျွန်တော်ဖြတ်ချင်တယ်ဒီကောင်တွေကိုဖြတ်ချင်တယ်ဆိုလို့ရှိရင်ဘယ်လိုမျိုးဖြတ်ရမလဲဘယ်လိုမျိုးပြန်ဖြတ်ရမလဲဆိုလို့ရှိရင်ဒီမှာရှိတယ်နော်ဒီမှာထောက်လိုက်တာနဲ့ဒီမှာအဲ့လိုမျိုးပေါ်တယ် copy paste လုပ်ရှင်တယ်ဒါမှမဟုတ်color ပြောင်းချင်တယ်ပြန်ဖြတ်လိုက်ချင်တယ်ဆိုလို့ရှိရင်ဒီမှာနင်းလို့ရနော်အခုကျွန်တော်ဟာဒီမှာဒီကောင်ဖြတ်ချင်တယ်ဆိုလို့ရှိရင်ဒီမှာနင်းလိုက်မယ် Okay ကြောက်သွားပြီဒါဆိုရင်ဒီမှာကျွန်တော်ပြန်ရွေးမယ် table လား email cross လားဒီမှာလဲရွေးလို့ရတယ်ပေါ့ကိုယ့်ရဲ့ဒီဘယ်လိုပြောမလဲကို project လုပ်ထားတဲ့ဟာတွေဒီကိုယ့်ရဲ့audience တွေကိုပြချင်တယ်ဆိုလို့ရှိရင်ဒီမှာအကုန်လုံးကိုယ့်ရဲ့ဓာတ်ပုံတွေရေးလို့ရတယ်ကွာဒါမျိုးတွေเนาะပြီးလို့ရှိရင်ဒီမှာ ship အနေနဲ့ကျွန်တော်တို့ဒီကိုယ့်ရဲ့စဉ်းစားရလုပ်ထားတဲ့ ship နဲ့လည်းဒီမှာတင်ထားမှာဒီမှာပြန်မ share လုပ်ပေးလို့ရတယ်ပေါ့ဒါမျိုးတွေပေါ့เนาะပြီးလို့ရှိရင် log from စာဒါကိုယ့်ရဲ့ဒီ
ဗာလဲစင်းဒီကိုရဲ့ရှောက်လာတယ်ဗာလေရှောက်ဖို့အတွက်ပေါ့နော်ဒါမျိုးတွေပေါ့ဒါတွေကိုကိုကစာရေးချင်တယ်ဒီမှာစာရကိုကစာရအများကြီးရေးချင်တယ်ဆိုလို့ရှိရင်လည်းဒီကောင် copy ယူလိုက်ပေါ့နော် okay copy ယူပြီးမှဒီကောင်ကိုအောက်မှာဆွဲလို့ရတယ်နော်ဒါမျိုးတွေ okay ဒီနေ့မှာကျွန်တော်တို့ select မှတ်ပြီးမှဒီထက်မှာရှိတဲ့ဟာတွေကိုစာရကျွန်တော်ယူမှာပေါ့နော်တခုခုခဏနော်ဒီထက်မှာရှိတဲ့ဟာတွေကျွန်တော် select မှတ် copy ယူမယ် okay ဒီမှာကျွန်တော် paste လုပ်လိုက်မှာဒါမျိုးတွေပြီးလို့ရှိရင် contact တွေဒီမှာရေးပေးလို့ရတယ်အကုန်လုံးဒါမျိုးတွေပေါ့ဒါပြီးသွားပြီအကုန်လုံးဒါတပေါ်တရားနဲ့ကျွန်တော်ပြီးသွားပြီပေါ့ပြီးသားပြီကျွန်တော်တစ်ချက်ကြည့်ကြည့်မှာပေါ့ကိုယ့်ရဲ့ page ကဘယ်လိုမျိုးပုံစံဖြစ်မလဲဆိုလို့ရှိရင်ဒီမှာတစ်ချက်နှိပ်လိုက် okay နှိပ်လိုက်ပြီဆိုလို့ရှိရင်ဒီလိုမျိုးဖြစ်မှာပေါ့နော်ဒါကျွန်တော်ကဒီအခုဒီမှာ browser မှာမမှန်လို့ browser မှာမမှန်လို့စာမမှန်လို့အဲ့လိုမျိုးပေါ်သွားတာဒီလိုမျိုးဖြစ်သွားအောင်ပေါ့ကိုယ့်ရဲ့ browser ကိုယ့်ရဲ့ page ကပေါ့နော်ဒါမျိုးတွေဖြစ်သွားမှာပေါ့နော်ဒီနေရာမှာစာမမှန်တာကျွန်တော်တစ်ချက်ဒီမှာတစ်ချက်ပြန်လုပ်လိုက်မယ်နော်okay နောက်မှလုပ်ပေးတော့မှာကွာဒါလား okay ဒီလိုမျိုးပုံစံဖြစ်မှာဒီမှာနှိပ်လိုက်တာနဲ့ကိုယ့်ရဲ့ဗီဒီယိုကတန်းပွင့်မှာဒါမျိုးတွေတန်းပွင့်မှာပြီးလို့ရှိရင်ကိုယ့်ရဲ့ YouTube မှာနှိပ်လိုက်တာနဲ့ကိုယ့်ရဲ့ YouTube ကိုယ့်ရဲ့ Facebook ကိုတန်းရောက်မှာပြီးလို့ရှိရင်ဒီကောင်ပြန်ဆုံးမှာ okay ဒါကတော့ဒီကိုယ့်ရဲ့ Google site ကနေကိုယ့်ရဲ့ Facebook ပေါ့နော် website တစ်ခုကိုကျွန်တော်အကြမ်းဖြစ်နေတဲ့ကိုပေါ်ပါလုပ်ချင်တဲ့ဟာတွေဘယ်လိုမျိုးလုပ်လို့ရလဲဆိုတာကိုကျွန်တော်ဒီဗီဒီယိုမှာအတန်းနဲ့ဆုံးရှင်းပြပေးထားတာဖြစ်ပါတယ်ခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာအားလုံးကြိုးရှိမှလို့ထင်ပါတယ်